ျမ်းမာတော်မူပါသခင်ဗျာကျွန်တော်ဒီနေ့တွဲဆုံမေးမြန်းမှုဟူလောက်သွားမှာကတော့မုံရစီးပွားရေးတက်ကတို့ចောင်းသားများတမကဥက္ကဋ္ဌနဲ့မုံရမြို့နယ်လုံးဆိုင်ရာလူမှုတပိတ်တိုက်ပွဲဥဆောင်ကော်မတီအဖွဲ့ဝင်ကိုရှင်းတန်းဖြစ်ပါတယ်ကိုရှင်းတန်းကကျွန်တော်တို့ကိုအညာဒေသကနေပြီးတော့စကိုင်းတိုင်းဒေသကြီးကနေပြီးတော့အင်တာဗျူးပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့မင်္ဂလာပါကိုရှင်းတန်းခင်ဗျာဟုတ်ကဲ့မင်္ဂလာပါခင်ဗျာကိုရှင်းတန်းအခုလက်ရှိဘယ်မှာရောက်နေလဲနောက်ပြီးတော့ဘာတွေလုပ်နေလဲဆိုတာကိုကျွန်တော်တို့ဟိုပြောပြပေးစေချင်ပါတယ်ဟုတ်ကဲ့ကျွန်တော်ကအခုလက်ရှိကတော့စကိုင်းတိုင်းဒေတာကြီးအတွက်မှာဒီဆက်အနာရှင်ဖိနစ်မှုခံရတဲ့ပြည်သူတွေနဲ့တူချက်တည်ပြီးတော့ဒီဆက်အနာရှင်ဒီလူလုံချမှုတွေကိုပြုလုပ်နေရှိတယ်အခုလက်ရှိကစကိုင်းတိုင်းဒေတာကြီးအတွက်မှာရှိတဲ့ပြည်သူတွေနဲ့တူရှိနေတာဟုတ်ကဲ့ဟုတ်ကဲ့ဒီဒီကိုရှင်းတန်းကအခုစကိုင်းတိုင်းဒေတာကြီးထဲမှာရှိနေတာကိုရှင်းတန်းဆော်ပိုင်းတုံးကအဖန်းခံတယ်လို့ကျွန်တော်တို့သိရပါတယ်အဲ့ဒီဤတုံးကအဖန်းခံတဲ့ဟာနဲ့ပြန်ပြီးတော့လွတ်မြောက်လာတဲ့ဟာကိုကျွန်တော်တို့ပြန်ပြောပြပေးစေချင်ပါတယ်ဗျခရီးရဲ့အနာတန်တင်းမှုစကလေးကကျွန်တော်တို့ဒီပြည်သူလူကိုဟိုဆရာနာဒေဟနာတင်းမှုလက်မခံမှုဆရာနာချုံစက်ကြေမှုကျွန်တော်တတ်တိုက်လှုပ်ရှားမှုတွေလုံဆောင်မှုတွေလုပ်ခဲ့တယ်ပြီးတော့လဲကြီးကျွန်တော်လူမှုပေးပေါ်လာတဲ့ခါမှာလဲဘောဟာမျိုးနယ်လုံးဆိုင်ရာလူမှုစပိတ်တိုင်းဥဆောင်ကော်မတီနဲ့ဟိုခြေရန်ကနေပေါ်ကျွန်တော်ရဲရဲဝင်နေပါဝင်ခဲ့တယ်ပေါ့လေပေါ်ဝင်ခဲ့တဲ့အချိန်မှာအာဒီ February 2021ခုနှစ် February 26ရက်မနေ့တနင်္လာမှာကျွန်တော်ပုံခုန်နေတဲ့အိမ်ကိုဟိုရဲအင်အားအလုံးရင်းနဲ့ဝင်ဖမ်းတယ်ပေါ့လေဝင်ဖမ်းတဲ့အခါမှာအာကျွန်တော်ကမလွတ်မြောက်ဖဲနဲ့ဒီသူတွေအာဏာရှင်နဲ့လက်ပါစီပေါ့လေဆိုတော့ရဲတွေစစ်သားတွေရဲ့ဖမ်းဆီးခြင်းကိုခံရတယ်ခံရပြီးတော့အာဒီဘာပေါ့လေကျွန်တော်ကိုဒီနမခသူတွေဆိုစစ်ဖက်ဆိုင်ရာလုံခြုံရေးအဖွဲ့ဒီစာဖတ်ရုံကိုကျွန်တော်တို့ဒီအချုပ်ထဲကိုပို့ခံရတယ်ပို့ပြီးလို့ရှိရင်ကျွန်တော်ဒီစစ်ကြောလေးပေါ့စစ်ကြောလေးပို့ခံရတယ်ပြီးလို့ရှိရင်တော့အမောင်ထောင်ရောက်တယ်ဟုတ်လို့ပါခင်ဟုတ်ကဲ့မုံရထောင်ရောက်ပြီးတော့ဟိုအမှုဆွဲလာအာဘာတွေဆက်လုပ်လဲသူတို့ဟုတ်အာမုံရထောင်ကိုစတာပို့တော့ဒီကျွန်တော်စစ်ကြောရရတယ်ကျွန်တော်ဒီမုံရထောင်ကိုစပို့တဲ့ခါမှာဒီမုံရထောင်ရဲ့ဟိုတိတိတထောင်ပေါ့တိတိတထောင်ကိုယင်ပို့တယ်တိတိတထောင်မှာဟိုပေါ့ငါ judge ခိုင်နေကျွန်တော်ကိုတရားဆွဲဆိုရဲဆိုတဲ့အကြောင်းဒီ video conferencing နဲ့ရုံထုတ်တယ်ပေါ့လေရုံထုတ်တဲ့အခါမှာတရားသူကြီးရုံထုတ်တယ်ပေါ့ပြီးတော့ကျတော့ဒီမောင်ဝါမျိုးနဲ့တရားရုံးမှာပဲကျွန်တော်ဒီမောင်သာမျိုးနဲ့တရားရုံးမှာပဲမောင်ထောင်ထဲကနေပြင်ဆိုင်ရတယ်ပေါ့လေမောင်မျိုးနဲ့တရားရုံးမှာပဲကျွန်တော်ကိုငါ judge ခိုင်နေတစ်နှစ်ကြော်ကြာဒီဟိုတရားဆွဲဆိုတယ်ပေါ့တရားဆွဲဆိုပြီးတဲ့အခါမှာတစ်နှစ်ကြော်ကြာတဲ့အခါမှာဒီမောင်ဝါမျိုးနဲ့တရားရုံးမှာပဲငါ judge ခိုင်နေကျွန်တော်ကိုထောင်တန်းနှစ်နှစ်ချမှတ်ခဲ့တယ်ပေါ့လေချမှတ်ခဲ့တဲ့အခါမှာလည်းကျွန်တော်ဒီရှောက်လဲချက်ဒီတင်းတဲ့အခါမှာတော့ကျွန်တော်တို့ဟိုပြောတဲ့ခါမှာရောပေါ့ရှောက်လက်ချက်တင်တဲ့ခါမှာလည်းကျွန်တော်တို့ကဟိုဒါကမတရားမှုမတရားမှုလို့ပြောတာဒီကျွန်တော်မှားတယ်လို့မယူဆဘူးကျွန်တော်တို့ကအပြစ်လုံးဝမရှိဘူးအဲ့တော့အပြစ်မရှိတဲ့အတွက်ကျွန်တော်ကအပြစ်ကိုမခံဘူးသို့တော့စေအာဏာရှင်ထောက်ခံဖြစ်တဲ့ဒီမော်နယ်တရားရုံးကနေကျွန်တော်စေအာဏာရှင်အလို့ချအမိန့်ချမယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ကကြက်စလိုချလို့ရတယ်ရှေ့ဆက်ဆံမှာလည်းကျွန်တော်တို့ထပ်ပို့ပြီးတော့ပေးဆက်သွားခဲ့တဲ့သူတွေမမြတ်သက်ခိုင်တို့ကိုဝေယံထွန်းတို့စားတဲ့ညာတို့ကတွေ့ကောင်းနေပါဝင်တော့ဒီဟို good client တင်မအောင်လို့တခြားចောင်းသားကောင်းဆောင်နေပြည်တယ်ကိုဖုံးမကိုဆုံးနိုင်လို့ဒါလည်းရှေ့မှာဆက်ဆက်ပေးဆက်ခဲ့ပြီးသွားကြတယ်ဆိုတော့ကျွန်တော်တို့ကလည်းဒီဟာကိုကြောက်ကြတော့ကျွန်တော်တို့ကိုဒီအကျဉ်းခံတွေလှုပ်ပေးဖို့ကျွန်တော်တောင်းဆုံးမှာမဟုတ်ဘူးဆိုတာကိုပြောခဲ့တယ်အဲ့ဒါလို့အမိန့်ချတယ်ဆိုတော့ကျွန်တော်ပြောခဲ့တယ်အာပြောတဲ့ခါမှာဒီကျွန်တော်တို့မော်မွန်းနဲ့ပြည်ရင်ခံတွေကိုထောင်းတန်းနှစ်နှစ်အမိန့်ချခဲ့တယ်ပေါ့လေဟုတ်ကဲ့ဟုတ်ကဲ့ထောင်းတန်းနှစ်နှစ်ချပြီးတဲ့အခါမှာအဲမုံရထောင်းမှာပဲဆက်နေရလားတခြားအပြောင်းရွှေ့ရောရှိလားခင်ဗျဟုတ်ကဲ့အပြောင်းရွှေ့ရှိတယ်ခင်ဗျမုံဝါထောင်းမှာကျွန်တော်ဒီကျင်းကြဟိုအမိန့်ချပြီးတဲ့ခါမှာကျွန်တော်ခဏတစ်ဖြုတ်နေပြီးတော့ကြာတော့ကျွန်တော်တို့February 5ရက်နေ့ထင်တယ်ဆိုတော့ကျွန်တော်တို့ sorry ဟို April 5ရက်နေ့လာကျွန်တော်ရက်ကတစ်ချက်ဒီချောင်းမဲ့ဖြစ်နေဆိုတော့အဲ့ဒီနေ့မှာပဲကျွန်တော်ဒီခြေချင်းခတ်တယ်ထောင်းနေပြီဒီခြေချင်းခတ်ပြီကျွန်တော်ဒီကားရုံနဲ့မိုးကပုံပြီးတော့ခက်ပြီးတော့ပေါ့လေဆိုတော့ဒီတလက်လုံးဟိုခေါင်းနေငုတ်ဟိုခေါင်းနေငုတ်ထားပြီးတော့ခြေချင်းနေခတ်ထားရတယ်ဆိုတော့ကားနဲ့ဟိုတွဲချီတန်ကျိုးတွေနဲ့တွဲချီထားကျွန်တော်ခြေရင်းတွေခတ်ထားတာတော့မှဒီခြေရင်းတွေနဲ့တန်ကျိုးတွေနဲ့တွဲပြီးကားနဲ့ချီထားတယ်ဆိုတော့ကားပေါ်မှာလည်းကျွန်တော်တို့စူးစူးတွေကားထားပြီးတော့ရဲတွေတနက်တွေနဲ့အဆောင်ချောက်တွေလိုက်ခဲ့တယ်ပေါ့လေအဲ့ဒီကနေပြီးတော့ကျွန်တော်တို့ဒီမြင်းညာဘဟုကျင်းထောင်ကိုကျွန်တော်တို့တောက်ရှိပြီးကြတော့နေရတယ်ပေါ့ဆိုမြင်းညာဘဟုကျင်းထောင်ရောက်တယ်ပေါ့ဟုတ်ကိုရှင်းတန်းကမုံရွာထောင်မှာရောမြင်းညာထောင်မှာရောနေခဲ့တယ်နောက်နိုင်ငံရေးအကျဉ်းသားတွေနဲ့တွေ့ခဲ့ရတာပေါ့နော်နောက်ပြီးတော့ကျင်းထောင်တွေမှာကိုရှင်းသက်ပြောပြပုံအရာဒီအာနာပိုင်တွေကနေပြီးတော့ဥချိုးတာပေါ့နိုင်ငံရေးကျင်းသားတွေကိုနိုင်ငံရေးတက်ကြွလှုပ်ရှားသူတွေကိုနှောင်မလုတ်ရဲအောင်ဥချိုးတဲ့ဟာမျိုးလုပ်တယ်ဒါပေမဲ့အဲဒီနိုင်ငံရေးအကျဉ်းသားတွေကိုရှင်းသက်ကတော့အခုနိုင်ငံရေးကိုဟိုအားမလျှော့ဘဲနဲ့ဆက်လုပ်နေတာပေါ့
ကျွန်တော်သိချင်တာကကိုရှင်သန်တွေ့ခဲ့တဲ့နိုင်ငံရေးအကျဉ်းသားတွေသူတို့ရဲ့စိတ်ဓာတ်အခြေအနေရောဥကျိုးသွားသလားဒါမှမဟုတ်လို့ရှိရင်ဆက်ပြီးတော့ခိုင်ခိုင်မာမာနဲ့လုံမယ်ဆိုတဲ့စိတ်ရှိနေသေးလားဘလို့ဟိုအများစုရဲ့ဆန္ဒသဘောဝါဒဟာဘလို့ရှိလဲခင်ဗျာဟုတ်ကဲ့ဆိုတော့ဒီဟိုတော်လိုင်းမှာပေါ့လေဆိုတော့ဒီကျွန်တော်ဒီတော်တော်များကိုစစ်တပ်ကဖမ်းတယ်ပေါ့လေတော်တော်ကိုဟိုတိမ်ကြုံပြီးဖမ်းတယ်ပုံစံမျိုးပေါ့လေဆိုတော့ဒီထဲမှာကျွန်တော်တွေ့ရတယ်ဒီထဲမှာတွေ့ရတယ်ဆိုလို့ရှိရင်သူတို့ဒီဟိုဒီဟိုဘာဖြစ်လဲဆိုတော့အာနာသိန်းတော်အဆင်ဝင်သွားဘူးဆိုတော့လဲဒီဟိုပေါ့အဲဖမ်းတာမျိုးတွေဒါပေမဲ့သူကအဲ့မှာရောက်လာလို့ဆိုဟိုဟိုပေါ့ကောင်းနေဘူးမတို့လုံးဝမကြိုက်ဘူးဘယ်လုံးဝတွန်းလာမှရမယ်တွန်းလာရမယ်ငါကဟိုတွန်းလာရင်ကိုမပါခဲ့တာအော်ဒီအာနာသိန်းကိုမဆန့်ကျင်ခဲ့တာဘိမမဆန့်သလိုနေခဲ့တာငါမှားပါလေဆိုတော့အတွေ့ခုံတွေသူရောက်ရောက်လာတယ်ပေါ့လေဆိုတော့ငါသာအပြင်ပြန်ရောက်သွားလို့ရှိရင်ရောက်အောင်လုပ်မယ်ဒီကောင်းကိုတော်လာမယ်ဆိုတော့စိတ်ကြီးအကုန်လုံးဒီမှာရှိနေတယ်ပေါ့လေဆိုတော့ဒီထဲမှာလည်းဟိုစံကြံခံထားလို့မယ်ဆိုတော့ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီကောင်းနေမရှိမှမတို့တိုင်းပြည်အေးချမ်းမယ်ဆိုရဲအတွင်းမှာသူအားလုံးကျွန်တော်ဒီနိုင်ငံချင်းသားတွေအားလုံးမှာလည်းရှိတယ်ဆိုတော့အပြင်ပြောင်းရောက်သွားလို့ငါကမိသားစုအရေးကြောင့်တခြားကိစ္စကြောင့်မလုံနိုင်ဘူးဆိုတော့ငါလုံနိုင်တယ်ဟုတ်တာလုံမယ်ဆိုတာမျိုးတွေသူတို့စိတ်ထဲမှာခေါင်းထဲမှာအငြင်းနဲ့သူတို့ကိုယ်တိုင်လည်းထုတ်ပြောတယ်ရှိတယ်အခုလည်းရှိတယ်တော်တော်များများကလည်းလုံနေကြတော့မှရှိတယ်ဟုတ်ကဲ့ကိုရှင်းသန်းဒီထောင်နှစ်ခုမှနေခဲ့ရတယ်မုံရွာထောင်နဲ့မြင်းချံတောင်ပေါ့အဲ့ဒီမှာထောင်နှစ်ခုရဲ့ထောင်အာနာပိုင်းတွေရဲ့ဆက်ဆံမှုအနေနဲ့ထောင်အာနာပိုင်းတွေရဲ့နိုင်ငံရေးကျင်းသားတွေပေါ်မှာသဘောထားနိုင်ငံရေးကျင်းသားတွေကိုပြုမှုဆက်ဆံမှုအနေထားနဲ့ပတ်သက်ပြီးတော့ဘယ်လိုရှိလဲမော်ထောင်နေပြောင်းလာတာကြာနေပေါ့ဆိုဒါပေမဲ့ကျွန်တော်ရှိခဲ့တုန်းကအနေထားကတော့ဆိုမောကထောင်အသီးသီးအကုန်လုံးကဆိုတော့ဒီကျွန်တော်ရေစာဖတ်ခွင့်နေပိတ်ပင်တာမျိုးတွေရှိတယ်ဆိုတော့ဘာလဲဆိုတော့ကျွန်တော်အပြင်ကနေစာအုပ်ပို့တဲ့ခါမှာဆိုတော့ဒီနိုင်ငံရေးလို့သူတို့ယူဆရတဲ့စာအုပ်တွေဆိုလို့ရှိရင်ပို့ဖို့မပြုဆိုတော့ဒါကဟိုသူတို့စစ်တပ်ကဟိုစစ်အာဏာရှင်တွေကအခုရပ်ပါအာဏာသိမ်းစိုးစုကတရားဝင်ခွင့်ပြုထားတဲ့စာအုပ်တွေဆိုတာဘလို့ပြောပြောမရဘူးဒါကထုတ်ဝေခွင့်လိုင်းစဉ်နဲ့ချမှတ်ထားတဲ့စာအုပ်တွေဖြစ်တယ်ဒါကတရားဝင်တယ်ဆိုတာမျိုးလည်းပြောပြရလဲသူတို့မရဘူးလက်မခံဘူးစာအုပ်တွေဆိုတော့သူတို့နိုင်ငံရေးနဲ့ပတ်သက်တဲ့စာအုပ်သူတို့ထင်တယ်ဆိုတဲ့ဟာသူတို့ထင်တဲ့စာအုပ်တွေဆိုတော့ကျွန်တော်ကလောကခွင့်မပြုရမျိုးရှိတယ်ပြီးတော့ဒီမောင်ဝထောင်ထဲမှာဆိုရင်ကျွန်တော်တို့ဟိုကျွန်တော်ရှိစဉ်တုန်းကပေါ့လေကျွန်တော်ရှိစဉ်တုန်းကဆိုကျွန်တော်တို့အခန်းလူကြီးလုပ်တဲ့တန်းစီလုပ်တဲ့သူပေါ့လေဒီထောင်နာပိုင်းเนี่ยလက်ကန်ထောင်နာပိုင်းဘယ်လောက်တွေဆိုးလဲဆိုရင်သူကဆုံးသွားတယ်ထောင်နာပိုင်းဆုံးသွားတယ်ဒီတော့ဒါပေမဲ့အဲ့လူကဘယ်လိုတည်သွားလဲဆိုလို့ရှင်ဒီဟိုနံပါတ်4 shot ဖြစ်ပြီးတော့တည်သွားတယ်ဆိုတော့ထောင်ထဲမှာနံပါတ်4ကစရနေအနေထားမျိုးပေါ့ဆိုတော့အဲ့လိုအနေထားမျိုးနဲ့ဟိုဆုံးသွားတယ်ပေါ့ဆိုတော့ဒါဆိုရင်တော့ထောင်ထဲမှာရှိတဲ့လူတွေအကျင့်ပြတ်ခြားစားမှုတွေဘယ်လောက်ထိဖြစ်နေဆိုတာအဲ့ချက်ဟိုခံမှန်းကြည့်လို့ရရပေါ့လေအကျင့်ဟိုထောင်ဝန်ထမ်းတွေကိုယ်တိုင်ကလည်းတချို့ဝန်ထမ်းတွေဆိုလို့ရှင်အာဒီဟိုဒီထောင်ထဲမှာရှိတဲ့အင်တာထဲမှာဖြစ်ကြတော့ဟိုပေါ့သူတို့ဝန်ထမ်းတွေတိတာညာလာတယ်ပေါ့လေကဲတင်နိုင်ခဲ့တဲ့အနေထားမျိုးရှိတယ်တချို့ဝန်ထမ်းတွေဆိုလို့ရှင်ကဲမျော်စင်ပုံမှာ4 number 4 twin နဲ့ four shot ဖြစ်ပြကြတော့ဆုံးသွားတဲ့ဝန်ထမ်းတွေလည်းရှိတယ်ဆိုတော့အဲ့အမျိုးဆိုရင်ဒီထောင်ရဲ့ဟိုကျင့်မဲ့ခြားစားမှုဘယ်လောက်ရှိနေဦးလဲဆိုတာကျွန်တော်တို့ခံမှန်းလို့ရမယ်ပေါ့လေဆိုတော့မြင်းချံထောင်မှာကြတော့အခုလက်ရှိကျွန်တော်ကဟို track ခဲ့ရတူလည်းဖြစ်တယ်ဆိုတော့မြင်းချံထောင်မှာဆိုလို့ရှင်ဒီထောင်လုံးကိုဟိုပေါ့နိုင်ငံရေးကျင်းသားတွေပေါ့ပေါ့ဖိနေနေတဲ့သူ2ယောက်ရှိတယ်ဒါကဟိုဦးစင်းမှုအဲ့တော့ထောင်ကြီးမှာရှိတဲ့အဆောင်မူမျက်ကြော်သူဆိုတော့အခုမှမှနှစ်ပွင့်နဲ့သူမျက်ကြော်လို့အဲ့ဒီထားပြီးတော့ဟိုအကျဉ်းသားရှိတယ်ပေါ့လေဆိုတော့ဒီပြီးတော့သူထောင်ချင်းရလဲဆက်သွယ်ရှိတယ်ကျွန်တော်တို့ရဲဘော်တယောက်ဆိုလို့ရှိရင်မော်ထောင်နေမှာမြင်းညံထောင်ပြောင်းတဲ့အချိန်ပေါ့ကျွန်တော်ဒုတိယအတုံးမှာသူတို့ပြောင်းလာတယ်ကျွန်တော်ကဒီပထမအတုံးမှာကျွန်တော်မြင်းညံထောင်မှာရောက်နေပြီပေါ့လေဆိုတော့ဒုတိယအတုံးမှာသူတို့ပြောင်းလာတော့မှဆိုရင်ဘာဖြစ်လဲဆိုတော့ဒီမော်ထောင်ကထောင်ပိုင်းဝင်းမင်းလက်ကဒီမြင်းညံထောင်ထောင်ပိုင်းကျိုးလမ်းပြောတယ်ဆိုတော့အဲ့အကျဉ်းသားနာမည်ဘယ်သူအဲ့အကျဉ်းသားဘလို့ပုံစံရှိတယ်အဲ့ကောင်ကိုနည်းနည်းတော့ဆုံးမလိုက်ခံဆိုတော့အဲ့ကောင်ကဒီဘက်မှာနေတာအချိုးမပြေဘူးဆိုတော့အားမျိုးတင်းစကားလမ်းပေးရမျိုးရှိဆိုတော့အဲ့ဒီလူရောက်လာတဲ့အခါမှာဆက်တော့မျက်ကြော်သူရဲ့အဆောင်မှာထားတယ်မျက်ကြော်သူရဲ့အဆောင်မှာထားပြီးတော့ဟိုပေါ့အဲ့မှာရှိတဲ့မျက်ကြော်သူရဲ့လက်ကင်တို့အကျဉ်းသားတွေကအဲ့ဒီရဲဘော်ကိုဝိုင်းရိုက်ဖို့ဆိုတော့ဝါယာဂျိုးတွေတုတ်တရားဆိုပြင်ထားရမျိုးရှိထောင်ပိုင်းကိုယ်တိုင်ကလည်းခွင့်ပြုထားတယ်မျက်နာတော့မထိတဲ့ကျိုးလာကန်တာပြောပြထားလို့ကျွန်တော်တို့သိရတယ်ဒါကထောင်ထဲမှာသူတို့ထောင်ပိုင်းအချင်းချင်းပေါ့လေဆိုတော့ချိတ်ဆက်မှုနဲ့ဒီချင်းသားကိုဥချိုးတဲ့အပိုင်းကျွန်တော်တို့ရှိရပေါ့နောက်ပြီးတော့နောက်တစ်ခုကလည်းဒီဟိုခုနပြောတဲ့ဆောင်မှုမျက်ကြော်သူဆိုတဲ့ကောင်ကလည်းသူကအာနာသိန်းနဲ့သူကဆက်ပြီးပျော်တယ်ပေါ့လေဆိုတော့မင်းတို့အာနာသိန်းကတွေ့လာပါ냐ဆိုပြီးတော့သူတို့ပျော်နေကြတယ်လို့ရှိတယ်ပြီးတော့အဲ့အဆောင်လေးမှာရှိတဲ့မျက်ကြော်သူရဲ့အဆောင်ကိုရောက်လာပြီဆိုတော့ရှင်နိုင်ငံရေးချင်းသားဆိုရင်
ပို့ပြီးတော့ဖိနှိပ်တယ်ပို့ပြီးတော့ရိုက်တယ်နှက်တယ်ဆိုတော့အဲ့မှာရှိတဲ့ဒီမျက်ကြော်သူရဲ့လက်ကင်တော့ဆိုတဲ့တန့်စင်ပေါင်နဲ့ဂျက်လီဆိုတဲ့ဟိုအကျဉ်းသားနှစ်ယောက်ရှိတယ်သူတို့ဦးဆောင်ပြီးတော့ကျန်တဲ့အကျဉ်းသားတွေလည်းရှိတယ်သူတို့အကျဉ်းသားအဒီနိုင်ငံအကျဉ်းသားတွေဝင်လာပြီဆိုတော့ねသူတို့ကကောင်းကောင်းမွန်ကောင်းကောင်းမွန်ရိုက်တော့ရပါလို့ဆိုတော့ဘကုန်းကိုဟိုထိုးတယ်ကျိတ်တယ်ဟိုသူတို့ရှိသွားရင်ခေါင်းကုန်ပြီးသွားရမယ်ပုံမှန်တိုင်းလမ်းလျှောက်တာဆိုခေါင်းကုန်ပြီးလမ်းလျှောက်ရမယ်ဆိုရင်နေသားမျိုးတွေအောင်သူတို့ပုံသွင်းပြီးတော့ဥချိုးပလိုက်တာမျိုးတွေရှိတယ်ပေါ့လေအဲ့ဒီအဆောင်မှာပဲဒီပေါ့ဟို၄ဆောင်မှာပဲပေါ့လေဆိုတော့ဒီဒါကတော့ကျွန်တော်နိုင်ငံချင်းသားလည်းမဟုတ်ဘူးပေါ့လေဒါပေမဲ့ဟိုပေါ့ဟိုဒီမူးစုံနေပေါ့လေရောက်လာတဲ့ချင်းသားတယောက်ရှိတယ်ဟိုမွေးရံကနေရောက်လာတဲ့တယောက်ရှိသူဒီထောင်တက်လာကြတယ်ကလာကြပြီးတော့ဒီအချုပ်ထဲမှာချက်တော်တွေကနေဒီထောင်ထဲမှာ9ရက်လောက်ပဲနေရတော့မယ့်နေသားအဲ့မှာ तू ရောက်လာပြီးနောက်တည့်မှာ तू ကဟိုအရက်သမားဖြစ်တဲ့အတွက် तू ဒီဟိုပေါ့အရက်ကြောင်တယ်လို့ပြောမှလားအရက်ကြောင်ပဲကြာဒီပတ်ပြေးတယ်ပေါ်နေတာဟစ်နေတာလို့ရှိတယ်အဲ့ကြတော့ဘာလို့လဲဆိုတော့သူတို့အဲ့မျက်ကြော်သူကဟိုပေါ့ခွင့်ပြုလိုက်တယ်ပေါ့အဲ့ကောင်ကိုကျိုးတုပ်ထားပြီးကြာတော့ဝိုင်းရိုက်တယ်အဝိုင်းရိုက်တာလဲဟိုလူကဟိုတကယ်ကိုစိတ်ပိုင်းဆိုင်ရာချုံနေတဲ့သူဖြစ်တဲ့အတွက်ဟိုပေါ့ထပ်ပြီးကြာတော့အမားထပ်လုပ်တယ်ပေါ့အဲ့ချိန်မှာဒီနေ့လေကကျွန်တော်တန်းဖွင့်တော့မယ့်အချိန်မှာဖြစ်တယ် तू ကဟိုတမန်တလင်းမှာထွေးလိုက်မိရယ်လို့ပြောတယ်ဆိုတော့ဒီအခန်းထဲမှာတရေထွေးလိုက်မိရဲ့အတွက်သူ့ကိုအကုန်လုံးကဝိုင်းပြီးတော့ရိုက်ကြတယ်ပေါ့လေခုနကပြောတဲ့ဒီတန့်စင်ပေါ့လို့ဂျက်လီရောအကုန်လုံးဝိုင်းပြီးတော့ရိုက်ကြတယ်ထိုးကြတယ်ချိန်ကြတဲ့ခါမှာအဲ့ဒီလူကဟိုပေါ့ဘိုက်တီလည်းကန်ခန်းရတယ်ဆိုတော့လေဘင်းနေလည်းကန်ခန်းရတယ်ဆိုတဲ့ခါမှာအဲ့ဒီလူကဆုံးသွားတယ်ဆုံးသွားတာဟုတ်ဆိုတော့သူမသိဘူးဒါကြမ်းမဲ့အိပ်ပျော်နေပြီဒါပေမဲ့အမျက်ကျော်တူကလည်းသူတောင်းရပန်းပြူအေးဆေးပဲဆိုကြတော့ဟိုအချင်းသားခုနကပြောတဲ့လှုပ်တဲ့သူတွေဆိုတော့ပတ်စံထက်တောင်းတယ်တောင်းပြီးတော့ထောင်းပိုင်းကိုပတ်စံပေးတယ်ပေါ့အဲ့မှာလည်းအဲ့တဲ့ရင်ကလည်းကျွန်တော်ဒီအပြင်ကိုထွက်သွားတယ်ဒါပေမဲ့ညွတ်မှုဆိုတဲ့ကဟိုပေါ့ခုချိုးဝင်တော့ညွတ်ညွတ်မှုလာဆက်တယ်ပေါ့ဒါပေမဲ့လာဆက်တဲ့ခါမှာလည်းဒီတိုင်းပဲအေးဆေးပဲတက်တာပြီးသွားတယ်ဘသူမှအပြစ်ပေးအေးယူခံရမှုမရှိဘူးထောင်ထဲမှာလူတယောက်ကိုအသက်ဆုံးရှုံးအောင်ဒီလှုပ်လိုက်တယ်ဆိုတော့အဲ့လိုမျိုးကိုဒီမျက်ကြော်တူလေဘာမှအေးယူခံရမှုမရှိလို့ကျန်တဲ့အချင်းသားတွေလည်းအေးယူခံရမှုမရှိဆိုတော့အဲ့လိုမျိုးတစ်ခုပြီးလို့ရှိရင်နောက်ထပ်ကကျွန်တော်ဒီဟိုရဲဘော်တွေပေါ့လေနိုင်ငံချင်းသားရဲဘော်တွေရှိတယ်စစ်ကြောရေးမှာနှိပ်စက်ခံထားမှုရှိတယ်ဘိုက်တွေကန်ခံရမှုတွေဟိုဒဏ်ရာနဲ့တိုက်ဖြစ်အောင်လုပ်တာမျိုးတွေရှိဆိုတော့အဲ့လိုလုပ်ထားတဲ့ခါမှာထောင်ထဲရောက်တဲ့ခါဒဏ်ရာတွေပြန်ပေါ်လာမှုတွေရှိတယ်ဆိုတော့အဲ့မှာကျွန်တော်တို့ဒီမန္တလေးအင်ဂျင်နီယာကအင်ဂျင်နီယာစစ်ကြောင်းကရဲဘော်တယောက်ဆိုရင်ထောင်ထဲမှာရောက်လာတယ်သူ့ကိုဘိုင်းအောင်နဲ့ဘိုင်းအောင်နဲ့ဆိုပြီးကျွန်တော်ဖြစ်တယ်ပေါ့လေဆိုဘိုင်းအောင်နာကဒီသူစစ်ကြောရေးဒဏ်ဆိုတော့သူသိတယ်ဆိုတော့စစ်ကြောရေးဒဏ်ဖြစ်တဲ့အတွက်ဘိုင်းအောင်နဲ့ဆိုပြီးတော့သူစေကန်းပြောက်တောင်းဆိုတယ်ပေါ့လေစေကန်းမှာကစေးမရှိဘူးစေမပြေဘူးအိုကေအဲ့ဆိုလို့ရှိရင်ကျွန်တော်တို့အပြင်စေကန်းကိုပို့ဖို့တောင်းဆိုတဲ့ခါမှာဟိုအရာသေးဘူးလို့ပြင်ကိုမပို့နိုင်ဘူးလားဆိုတော့ဒါပေမဲ့တောင်းဆိုလုံးဝကြီးအဆင်မပြေတော့ဘူးဆိုတော့ကျွန်တော်တို့ဘက်ကလည်းဝိုင်းပြောတဲ့ခါမှာသူအပြင်စေကန်းပို့ဖို့လုပ်တယ်ပေါ့လေအဲ့ဒီမှာအဆင်မကောင်းတာပဲအဲ့အပြင်စေကန်းပို့မယ်နေ့အပြင်စေကန်းမှာသူကျွန်တော်အပြင်စေကန်းဆိုတော့ခြေချင်းတွေမှာခက်ရတာပေါ့ခြေချင်းခက်ရတဲ့ခြေချင်းခက်ရတော့မယ့်အချိန်ခြေချင်းခက်ပြီးသွားပြီပေါ့လေအပြင်စေကန်းပို့ဖို့ဘူးရတဲ့ထွက်တော့မယ့်အချိန်မှာသူဟိုအိမ်သာခဏသွားနေတယ်ဆိုကြတော့ဒီကျွန်တော်တို့ဒီစပူဆောင်တဲ့အိမ်သာခဏသွားတဲ့ခါမှာအိမ်သာထဲမှာပဲသူကသုံးသွားတယ်ပေါ့လေကျွန်တော်တို့နှုတ်ဆက်သွားတယ်ရဲဘော်တယောက်ပေါ့ဆိုတော့ဒီလိုမျိုးတွေအများကြီးထောင်ထဲမှာလဲခုနပြောလို့ဒီဟိုကျမ်းမာရေးဆောင်ရှောက်မှုပေါ့ကျမ်းမာရေးဆောင်ရှောက်မှုကလုံးဝမရှိဘူးကျွန်တော်ထောင်ထဲမှာဆိုစိုးစားကားတစ်ခုရှိတယ်မြို့မှာဆိုရင်6လောက်ကျိုးလဲပါရာစီတမောပဲတိုင်တယ်ဆိုတော့မင်းပေါ်မှာအစာအိမ်ရောင်းလဲပါရာစီတမောပဲတိုင်တယ်မြို့မှာဆိုရင်ချောင်းဆိုလဲပါရာစီတမောပဲတိုင်မယ်ဆိုတဲ့အနေအထားမျိုးရှိတယ်ဆိုတော့ကျမ်းမာရေးဆောင်ရှောက်မှုကလုံးဝလုံးဝမရှိဘူးဘယ်သူမှမတောက်တာမျိုးရှိတယ်သူတို့ဒီမှာဘာဆိုဘာမှကျမ်းမာရေးဆောင်ရှောက်မှုမရှိဘူးလူလူလို့မဆက်ဆံတဲ့နေရာတစ်ခုပေါ့လေဆိုတော့ဒီအချင်းထောင်ဒါကတော့ဒါအမျိုးရှိတယ်ဆိုတော့ပြီးတော့ကျတော့အဲဝင်းကြိုင်ဆိုရဲလူပါလေဥတီပေါ့လေဆိုတော့တောင်းဝင်နေပေါ့ဒီအပိုင်းတွင်းကမှကျွန်တော်ဒီအချင်းသားတွေနဲ့ရန်ဖြစ်တဲ့လို့ကြားတယ်အချင်းသားတွေကဟိုသူခေါ်တာမလာရမလားသူကကျတော့အချင်းသားတွေကိုငေါက်တယ်ပေါ့လေဟိုငေါက်တယ်ငန်းတယ်ပြောကြတော့အချင်းသားတွေကိုလက်နဲ့ရထိုးမယ်ကျိမ့်မယ်လုပ်တယ်ပေါ့လေဆိုတော့အဲဝင်းကြိုင်ကဟိုသူကဘာပြောလဲဆိုရင်ဒီသူ့ရဲ့ဝန်ထမ်းတွေရောဒီနိုင်ငံအခန်းလူကြီးတန်းစီလို့သူဘာပြောလဲဆိုတော့ပြောမရဆိုမရတဲ့ကောင်ရှင်ရိုက်တာရိုက်ပလိုက်ထိုးတာထိုးပလိုက်ကျိပ်တာကျိပ်ပလိုက်မင်းတို့ဝိုင်းထိုးကြအဲဆိုတော့အဲ့လိုမျိုးတွေဟိုပေါ့ဖြစ်တယ်ပေါ့လေအဲ့လိုမျိုးဖြစ်တဲ့ခါမှာဟိုသူကအများနဲ့အဲ့စကားပြောတယ်ငါထိုးကျိပ်ပလိုက်တက်ပလိုက်လှုပ်ပလိုက်ဆိုတာအများနဲ့ပြောဖြစ်တဲ့ခါတိုင်းလည်းသူကမင်းကြီးခေါ်ပြီးတော့ရှင်းတယ်ပေါ့လေဆိုတော့အေးမင်းတို့အကြီးတွေကသုံးမာတာပဲဆိုတဲ့စကားနဲ့ပြန်ပြီးတော့ပြောတယ်ပေါ့လေဆိုတော့ကျန်တဲ့အဲ့မှာဘာလို့လဲဆိုတော့ဒီပြဿနာရှင်းဖို့ခေါ်လို့ရှိရင်ခံရတဲ့သူကတယောက်တည်းသူ့မှာဝင်နေတယ်ဒီငါရောက်တော့ဝိုင်းထိုင်ဝိုင်းနေရလို့ရှိအဲ့တော့ဟိုဖြည့်ရှင်းရမယ့်သူကဖြည့်ရှင်းခံတဲ့အမျက်နာတဲ့သူကဘာမှမပြောရတော့ဘာလို့လဲဆိုဝိုင်းပြီးချင်းချောင်းနေရလို့ရှိတယ်။အဲ့လိုနေထိုင်လို့ရှိတယ်ပေါ့လေ။ဒါဒီလက်တော်မှာပဲဒီ main gym မှာလုပ်တဲ့ကျင်းသားတွေကိုထိုးမယ်ကျင်းမယ်ဖြစ်တဲ့အတွက်ကျင်းသားတွေနဲ့ပြဿနာဖြစ်တယ်လို့ကြားတယ်ပေါ့လေ။ပြီးတော့ဒီကျွန်တော်ထောင်ထဲမှာဟိုပေါ့လိုအပ်ပေးတယ်။အတရားမှာလိုအပ်ပေးခိုင်းစေတာမျိုးရှိတယ်။အဲ့တော့ခုချိန်ဒီလက်ရှိနေတုံးပဲလို့ကျွန်တော်သိရတယ်။
ဒါပါလဲဆိုတော့ဒီမျက်ပေါက်ရတယ်ဆိုတဲ့ဟာမျိုးတွေတခြားဟိုနိုင်ငံချင်းသားတွေနှိမ်ပြီးတော့ခိုင်းနေဆိုတဲ့အနေအထားမျိုးတွေဟိုဖြစ်တယ်ပေါ့လေဆိုတော့ကျွန်တော်တို့ဟိုထဲရောက်လာလို့ရှိရင်လောက်ကိုလောက်ရမယ်ဒီညောင်းသေးတာမှညာကျွန်တော်တို့ကဟိုပေါ့ခုအဆောင်အတွက်တန်ရှင်းရေးတွေအဆောင်အတွက်ထမင်းစားဖို့ကိစ္စလောက်တာကျွန်တော်တို့ကဘာမှအပြစ်မပြောလို့ဘူးဆိုတော့ကျွန်တော်တို့ဒါကဟိုပေါ့ဒါနိုင်ငံရေးခံယူကြရတော့ဒါကကျွန်တော်တို့မလုံနိုင်ဘူးဆိုတာမျိုးလို့ရှိရင်ဒါပေမဲ့သို့တော့ဇန်နဲ့အကျဉ်းသားနဲ့အတူတွဲနေတာဆိုတော့ကျွန်တော်တို့ကျင်းသားတွေအားလုံးနဲ့ညှိပြောကြတော့ကျွန်တော်တို့ဟုတ်ပြီဒီလုပ်တယ်မလုပ်နဲ့ထောင်ထွက်လောက်ရမယ့်လုပ်ငန်းတွေလူကြီးလာလို့ထုံးတော့တာမျိုးတွေမျက်မလုံနိုင်ဘူးလို့ပြောတယ်ပြောတဲ့ခါမှာဒီဝင်းကြိုင်ရောက်လို့ပြောပေါ့ကျင်းသားဟိုနန်းနေနဲ့နံတုတ်တွေကင်ပြီးတော့ရောက်လာပြီးတော့ဟိုဘယ်ကောင်တွေပြောရလဲပေါ့ဆိုတော့ဟိုအလုံးမလုံနိုင်ဘူးဆိုတော့ထမင်းမစားနဲ့ထမင်းမကျွေးဘူးဆိုတာမျိုးတွေဖြစ်တယ်အဲ့လောက်ထိပြောပေါ့ကျွန်တော်တို့ဒီထမင်းစားနေတာကဒီဟိုပေါ့အလုံးလုံးမှထမင်းစားမယ်ဆိုတော့ဟိုဆိုင်မျိုးနဲ့ပြောတယ်ပေါ့လေဆိုတော့အဲဝင်းကြိုင်ဆိုတဲ့ကောင်ကဆိုတော့ဒီထောင်ထဲမှာလည်းလုံးလုံးဆိုးနေတာခုနပြောတဲ့အဲဝင်းကြိုင်နဲ့မျက်ကြော်သူပေါ့လေမောင်းထောင်မဆိုဝင်းမင်းလက်သူကြော်ဝင်းတို့တခြားဟိုပေါ့အကျဉ်းသားပေါ့ဆိုတော့ဒီအရာရှိပိုင်းနေရဆိုးနေရပေါ့လေဆိုတော့မြင်းကြံထောင်မှာဆိုရင်ဝင်းကြိုင်နဲ့မျက်ကြော်သူကဆိုးတယ်ဟိုပေါ့ဒီအခုဒီလက်တော်မှာပြောလိုက်တဲ့စကားတစ်ခုရှိရလို့ကြားရတယ်။ဘာလဲဆိုတော့မျက်ကြော်သူကနိုင်ငံချင်းသားရောက်လာရင်ဘယ်နိုင်ငံချင်းသားဖြစ်ပထမဆုံးဝင်လာနေရိုက်กว่าငါလည်းရိုက်မယ်ဆိုငါလည်းထိုးမယ်ဆိုတဲ့စကားမျိုးပြောနေလို့ကျွန်တော်တို့သိရတယ်။ဒါကအကျဉ်းသားရဲ့ပုံမှာဟိုပေါ့ရုပ်ပိုင်းဆိုင်ရာဖိနှိပ်မှုလုပ်ဖို့အတွက်သူတို့ကိုယ်တိုင်ပြင်ဆင်အားထုတ်နေတဲ့အနေအထားမျိုးဖြစ်တယ်ပေါ့လေဆိုတော့မောင်ထောင်မှာလည်းခုနကထောင်ပိုင်းဝင်းမင်းလက်နဲ့ဒီတခြားဟိုအကျဉ်းသားတွေပြန်နေလို့ရှိတယ်ဆိုတော့မင်းညံ့ထောင်မှာခုနကပြောလို့အလုတ်လောက်ရတာမျိုးတွေမောင်ထောင်မှာလည်းအလုတ်လောက်ရတာမျိုးတွေရှိတယ်ဒီအဓိကကတော့အတင်းအဓမ္မနှိမ့်ပတ်နှိမ့်ဆက်ပြီးတော့အလုတ်ခိုင်းစီတာမျိုးတွေပေါ့ဆိုတော့ဒါကဟိုကျွန်တော်လူမဥရိယာလည်းကျွန်တော်တို့လုံးဝဟိုညှီဆုံးတယ်လို့ကျွန်တော်ယူဆတယ်အတင်းအဓမ္မခိုင်းစီတာပေါ့လေဆိုတော့ဒါကဟိုလုံးမဲ့သူရဲ့ကိုယ်ပါစိတ်ဆန္ဒမပါဘဲနဲ့ခိုင်းစီတာမျိုးတွေရှိနေပေါ့လေဆိုတော့ဒီကျွန်တော်တို့ဒီကိစ္စနဲ့ပတ်သက်နေပတ်သက်ပြီးတော့ကျွန်တော်ကဟိုပြည်သူလူထုကိုဗာပြောချင်တယ်ဆိုတော့ဒီမောင်မမရှိတဲ့ပြည်သူလူထုတော့ဆိုတော့ဒီမင်းညံထောင်မှာမင်းညံမျိုးမှာရှိတဲ့ပြည်သူလူထုအားလုံးကရောတော့တူထုဒီထောင်အတိုင်းဝိုင်းခုနပြောတဲ့လူတွေဒီအချင်းထောင်တွေကဝင်နှန်းတွေအကုန်လုံးကျွန်တော်ကထပ်ပြီးတော့ social punishment ပုံစံမျိုးဝိုင်းကျင်တာမျိုးတွေဆက်ပြီးတော့လုပ်ပေးဖို့လိုတယ်အဲ့ဒါမှသာကျွန်တော်တို့ဟိုပေါ့ကျွန်တော်လိုချင်တဲ့ခီးတွေရောက်မယ်ကျွန်တော်တို့ online မှာလည်းတရတာပါဝင်ကူညီတာမျိုးဖြစ်မယ်လို့ကျွန်တော်ကယူဆတယ်ကျွန်တော်လည်းဟိုအချင်းထောင်တွေကရဲဘော်တွေအတွက်လည်းကျွန်တော်ဒီတင်စကားပါချင်ပါတယ်ကျွန်တော်တို့တွေဆက်ပြီးတော့ကြတော့ကျွန်တော်ဒီအားမချုပ်သူလူကလည်းလုံးဝမတော်ဘဲနဲ့ခိုက်နေတယ်ဖြစ်ပါတယ်ကျွန်တော်တို့အဲထဲမှာရှိတဲ့အချင်းအချင်းသူညာနေနေလဲဆိုတော့စိတ်သက်ကိုလုံးဝမကျိုးပဲ့စီပဲနဲ့ခိုင်ခိုင်မာမာရက်တည်ပြီးတော့ဆန္ဒရှင်ကိုဆက်ပြီးတော့တော်လန်သွားကြဖို့လည်းကျွန်တော်မေတ္တာရက်ခံနေပါတယ်ခင်ဗျမြင်းညံထောင်မှာနေပြီးတဲ့အခါမှာအခုလွတ်ပြန်ပြီးတော့လွတ်မြောက်လာတာကဒီအမှုဒီပြစ်ဒဏ်ရက်စေးလို့လွတ်မြောက်လာတာလားဒါမဟုတ်လို့ရှိရင်လူငိမ့်နဲ့လွတ်မြောက်လာတာလားခင်ဗျာအော်လူငင်းနေပဲတကယ်တော့ဟိုပါပေါ့လေသူတို့ကတော့တက်တက်ဟိုပေါ့မေတ္တာရှင်လောက်တာပေါ့လေဆိုတော့ဒါကဟိုဆက်အနာရှင်ကလောက်တဲ့ဟိုမေတ္တာဆိုတော့ကျွန်တော်တို့ကယုံကြည်ရမှာမရှိဘူးဘာလို့လဲဆိုတော့ကျွန်တော်တို့ကဆနှစ်လပိုင်းဆိုလို့ရှိရင်ကျွန်တော်တို့ဒီအကျင့်ကြထားတဲ့နဲ့တပည့်လူရက်ကစီတော့မယ်ဆိုတော့ဟိုဆနှစ်လပိုင်းမှာကျွန်တော်လုပ်ခုဒါပေမဲ့ဟိုဒီဟို17လပိုင်း19နိုဝင်ဘာ19ရက်နေ့မှာဒီမြူသားအောင်မြူသားအောင်နေ့ပေါ့အဲမြူသားအောင်နေ့မှာကျွန်တော်ဒီဟိုစေတုခေါင်းဆောင်ကကျွန်တော်လူရင်းဆက်ဆံမှုပေးရဆိုကျွန်တော်တို့လွတ်ခဲ့နေအကျဉ်းသားတွေကိုကျွန်တော်များများပေါ့လေဆိုတော့ကျွန်တော်နဲ့ဒီလွတ်ခန့်ဒီအကျဉ်းသားတော်တော်များများကိုဒီနိုင်ငံတော်လူချင်းချင်းသာကွင်းဆိုကြတော့ဟိုပေါ့မေတ္တာရှင်အောင်နဲ့ပေးခဲ့တဲ့လူချင်းချင်းသာပေါ့ဆိုတော့အဲ့ဒီလူချင်းချင်းသာကိုကျွန်တော်ပြန်ပြီးလွတ်မြောက်ခဲ့ပါတယ်ဟုတ်ကဲ့ကိုရှင်းတဲ့လွတ်မြောက်ပြီးတဲ့အချိန်မှာเนาะစကိုင်းတိုင်းဒေသကြီးအတွင်းဒီလွတ်မြောက်နယ်မြေမှာနိုင်ငံရေးလှုပ်ရှားမှုတွေလှုပ်တာနဲ့ပတ်သက်ပြီးတော့အသေးစိတ်ဘာတွေများပြောပြနိုင်မလဲခင်ဗျာကျွန်တော်ဒီလွတ်မြောက်လာပြီးကြတော့ဒီဘက်တော်လိုင်းဒီစကိုင်းတိုင်းဒေသရောက်တဲ့အခါမှာပထမဆုံးဒီ debate တရားပွဲတွေစတယ်ပေါ့လေဆိုတော့ဒီကျွန်တော်တို့ debate တရားပွဲတွေများမျိုးနဲ့မှာ debate တရားပွဲတွေစတယ်ဆိုတော့ဒီလူတို့ကိုပြန်ပြီးတော့ကြတော့ဆွဲဆောင်စည်းရုံးတဲ့အနေအထားမျိုးပေါ့ဆိုတော့ကျွန်တော်တို့ဟိုအခုလက်ရှိကတော့ကျွန်တော်ဒီမောင်ဝခံအတွင်းမှာပဲစီမောင်ဝခံအတွင်းမှာရှိတဲ့လူထုနဲ့တွေ့ပြီးကြတော့ဒီ debate တရားပွဲတွေဟောပြောပွဲတွေလုပ်နေရတယ်ရှိတယ်ခင်ဗျာဆိုတော့ကျွန်တော်တို့ဟို debate တရားတွေဟောတဲ့အခါမှာကျွန်တော်အများအထည့်ပြောတယ်ကျွန်တော်ဒီတော်လိုင်းကလူထုမပါပဲဘယ်လိုမှမအောင်မြင်နိုင်ဘူးဆိုတော့လူထုပါမှရမယ်ဆိုတော့ပြောရတယ်ဆိုတော့လူထုကဟိုစိတ်ကတော့ရှိနေတော့မယ်ဆိုတော့လုံးဝတင်းကျပ်ခံရင်ဆိုင်ထားနိုင်လို့မရှိသေးဘူးဒီထက်ပိုပြီးကြတော့ကျွန်တော်တို့ဒီသူတို့ဆိုရင်ကျွန်တော်ဒီဆန္ဒပြပွဲ debate မှာပွဲဆိုတာကဟိုဒီနှစ်နှစ်တာကာလတွေမှာတချို့ကလည်းနည်းနည်းလေးငြိမ်သွားတာမျိုးတွေရှိတယ်ဒါကလည်းသူတို့ကိုအပြစ်ပြောလို့မရဘူးဘာဖြစ်လဲဆိုတော့စစ်ကောင်စီတက်ကဟာတွေကဟိုဘာပဲဖြစ်ဖြစ်နေဖြစ်နေရွာတွေမီးရှို့တယ်လူတွေတက်တယ်အဆောင်မျိုးဖြစ်တဲ့ခါမှာလူတို့ကညံနေရှင်ပဲကြတော့ငြိမ်ပြီးလိုက်တာမျိုးတွေရှိတယ်ဒါပေမဲ့သူတို့စိတ်ထဲမှာတော့တော်တော်လေးစိတ်ကတော့အများနဲ့ရှိနေတော့မှရှိအဲ့ဒါကိုကျွန်တော်တို့ပြန်ပြောကြတော့ဟိုဒီဘက်ကစကိုင်းတိုင်းမှာစကိုင်းတိုင်းမှာကိုယ့်ဘက်ကထိန်းချုပ်ထားနိုင်တဲ့
နေသားတွေဖြစ်တဲ့အတွက်ကျွန်တော်ဒီတပိတ်တွေပြန်စတာမျိုးရှိတယ်အဲ့ဒီမှာလူတို့ကသူတို့ရဲ့စိတ်ထဲမှာဟိုတိမ့်ဆဲထားတဲ့ခံစားချက်တွေစိတ်ကောင်းစီပုံမှာမကျေနပ်တဲ့ခံစားချက်တွေပြန်ပြီးတော့ပေါ်ထုတ်လာနိုင်ရင်ပလေးဆိုအဲ့အတွက်ကြောင့်ကျွန်တော်ဒီတကန်းထဲမှာရှိတဲ့မြို့နယ်ခရိုင်တော်တော်များများကိုကျွန်တော်ပတ်ပြီးကျတော့လူတို့တပိတ်တွေအပေါ်တွေလုံနေပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့စကိုင်းတိုင်းထဲမှာကိုဘက်ကထိန်းချုပ်ထားနိုင်တယ်လို့ကိုရှင်းသန့်ပြောတယ်စကိုင်းတိုင်းဒေသကလွတ်မြောက်နယ်မြေဆိုတာဘလို့ဟာမျိုးလဲဆိုတဲ့ဟာကိုဒီဒေသကမဟုတ်တဲ့သူတွေနားလဲအောင်ရှင်းပြပေးပါဦးဒီတော်လိုင်းအင်အားစုတွေကဘလို့ထိန်းချုပ်ထားနိုင်တာလဲခင်ဗျဟုတ်ကဲ့ဒီကျွန်တော်ဒီဟိုကာဝေးဝန်ကြီးဌာန NGO ကာဝေးဝန်ကြီးဌာနလည်းထုတ်ပြန်ထားရရှိတယ်ပေါ့လေဆိုတော့ဒီ drone main ကနေမှလည်းပြောတယ်ဒီစကန်နဲ့ဒေတာကြီးတို့ဒီခြားကချင်ပြည်နယ်တို့မှာဆိုတော့သူတို့စစ်ကောင်စီဘက်ကအခြေချင်းစစ်ကြောင်းထုတ်ရမျိုးတွေမလုံနိုင်တော့ဘူးပေါ့ဆိုတော့ဒါကလည်းတကယ်လက်ရှိအနေအထားမှာအမှန်တရားပဲဖြစ်တယ်ဆိုတော့ကိုယ့်ဘက်ကဟိုဒီတရားစီရင်ရေးတွေပညာရေးကဏ္ဍတွေအကောင့်ထဲပေါ်နေရတယ်အများကြီးရှိတယ်ပေါ့ဆိုတော့ဒါကဟိုကျွန်တော်တို့ကျန်းမာရေးကဏ္ဍတွေပေါ့လေဆိုတော့ဒါကကျွန်တော်တို့ဟိုပေါ့ name တစ်ခုဘယ်လောက်ထိထိချုပ်ထားလဲဆိုတော့ကျွန်တော်အဲ့ဒါနဲ့တိုင်းတာလို့ရမယ်ဆိုတော့အဲ့ဒါလေးကအဓိကတက်တည်တယ်ဖြစ်တယ်ဆိုတော့ဟိုဖွဲ့စည်းပြီးရှိတယ်ဆိုတော့ဒီရက်ွက်ထဲမှာရွာထဲမှာဖြစ်နေတဲ့ဟိုပေါ့ဒီအမှုအခင်းအသေးအဖွဲ့လေးကအကြီးအကျယ်ကျွန်တော်တို့ဒီမျိုးစဉ်မျိုးရေးအစိုးရရဲ့တရားစီရင်ရေးဌာနနဲ့ပြကြတော့ဟိုကင်တွယ်ပြီးဖြေရှင်းပေးနိုင်တဲ့အနေအထားမျိုးရှိတယ်ဒါကကျွန်တော်တို့ဒါလွတ်မြောက်နိုင်တဲ့သဘောလို့ပဲကျွန်တော်တို့ပြောလို့ရမယ်ထင်ပါတယ်ဟုတ်ကဲ့တခြားသောဒေသပေါ့ဥပမာရန်ကုန်မန္တလေးကတော်လန်ပြစ်စိတ်ပြင်းပြတဲ့လူငယ်တွေเนาะတော်လန်စိတ်ပြင်းပြတဲ့သူတွေစကိုင်းတိုင်းဒေသကြီးလို့လွတ်မြောက်နယ်မြေတွေမှာလာပြီးတော့လုတ်ကင်လို့ရနိုင်မဲ့အနေထားရောရှိလားခင်ဗျအကတော့ကျွန်တော်ဒီဟိုလာမယ်ဆိုလို့ဟိုလာပြီးတော့လုပ်လို့ရတဲ့လုပ်ငန်းတွေအများကြီးရှိတယ်ပေါ့လေဆိုတော့ဘယ်ကဏ္ဍကိုသွားမလဲဆိုတော့ဟိုစီမေးချောင်းတွေကိုကူညီမလားဆိုတော့ပြင်ပြခံမလားဆိုတော့လုပ်လို့ရတဲ့နည်းလမ်းတွေအများကြီးရှိပါတယ်လူလူလည်းလူငယ်လည်းကောင်လာပြီးတော့လုပ်လို့ရတယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့အင်တာနက်အခက်ခဲကြတဲ့ကနေပြီးတော့เนาะမြစီမာကိုအင်တာဗျူးပေးကြတဲ့အတွက်ကိုရှင်းတန့်ကိုကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ဒီကျွန်တော်တို့အတန်တွေကိုထပ်ပြီးကြတော့ကဘာတိဒီတစ်နိုင်ငံလုံးတည်အောင်လှုပ်ဆောင်ပေးနေတဲ့ဒီမြစီမာဝိုင်းတော်သားတွေအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်ဒီကလေးတို့မှာကျမ်းမာရေးရောစိတ်တက်ပိုင်းဆိုင်ရာအကုန်လုံးမကျိုးမဲ့စေဘဲနဲ့ကောင်းမွန်မွန်နဲ့နေထိုင်နေမှာဆက်လက်ကျွန်တော်ဆုတောင်းမေတ္တာပို့တာပါတယ်ဟုတ်ကဲ့